မင်္ဂလာပါရှင် KTF Radio မြန်မာဘာသာအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ KTF မြန်မာ Radio ဘာသာအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်နဲ့9နိုင်ကနေ9နိုင်ခွဲထိမြန်မာစံတော်ချိန်နေ့စဉ်နဲ့6နိုင်ခွဲကနေ9နိုင်ထိထိုင်း Greeny နဲ့စက်တဝိုင်းမှာ FR Radio Live 100 MHz ကနေထုတ်လွှင့်ပေးနေပါတယ်ကနရဝတီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်တရားပဲစီဂရနီပြည်သူပြည်သားအားလုံးဘင်းကေးလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့အတူလူရင်ဆန္ဒတွေပြေဝါကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။2022ခုနှစ်ဒီဇင်ဘာလ23ရက်နေ့တောက်ကြနေ့နေ့ပိုင်းမှာ KTF ကနေပြီးပြောပြပေးမဲ့သတင်းတွေကတော့ KMPP ကပြုလုပ်တဲ့အပတ်စဉ်6တလတာပါတီကင်နာတင်နာပြီးဆုံးပြီဖြစ်ပါတယ်။စရုပ်ထကြိမ်မြကရင်စာပေနဲ့ရည်ကြည်မှုဗဟိုကော်မတီညီလာခံပြုလုပ်ကျင်းပခဲ့ပါတယ်။အဲ့ဒီသတင်းတွေအပါအဝင်သတင်းဆောင်မတွေနဲ့အတူဒေသတွေးသတင်းတွေကိုကြားရမှာဖြစ်ပါတယ်။ကျမမော်လေးမြပါ။ပထမဆုံးသတင်းဖြစ်တဲ့ KNPP ကပြုလုပ်တဲ့အပတ်စဉ်6တလတာပါတီကင်နာတင်နန်းပြီးဆုံးခဲ့ပြီဆိုတဲ့သတင်းကိုပြောပြပါမယ်။ဂရီနီမျိုးသားတိုးတက်ရေးပါတီ KNPP ကနေပြုလုပ်တဲ့ပါတီကင်နာတင်နန်းစင်ပွဲကိုဂရီနီမျိုးသားတိုးတက်ရေးပါတီ KNPP ထိတ်ချုပ်နေပြီဖြစ်တဲ့တလဲဆိုဒူညာမိုမှာဒီဇင်ဘာလ21ရက်နေ့ကပြုလုပ်ခဲ့ပါတယ်။တင်နန်းသားတင်နန်းသူ18ယောက်နဲ့လေးလာသူတချို့ကိုတေချာပို့ချပေးခဲ့ပြီးလက်ရှိနိုင်ငံရေးဖြစ်စီတွေကိုလူထုတွေနားလည်သိမြင်ဖို့ရှင်းပြခြားပြနိုင်ဖို့အခုလိုတင်နန်းကိုရည်ရွယ်ဖွင့်လျရတာဖြစ်တယ်လို့တင်နန်းကျောင်းအုပ်အဖြစ်တာဝန်ယူခဲ့တဲ့ဂရီနီမျိုးသားတိုးတက်ရေးပါတီ KNPP အတွေ့အကြုံမူခုပလူတွေကပြောပါတယ်အမကလူတို့ရဲ့ဟိုခံစားချက်လူတို့ရဲ့လူလားချက်တွေပေါ့နော်ကျွန်တော်ဟိုတိဖို့လူတွေဒါကြောင့်ကျွန်တော်ဟိုအခုချိန်မှာတော့ဒါအားလုံးကတော့ဟိုအကြံပြုပေါ့နော်တိနေကြတယ်မြင်နေကြတယ်ဆိုပေမဲ့အသေးစိတ်နော်သူတို့ရဲ့လူတို့တွေရဲ့ဟိုပေါ့ဟိုအသေးစိတ်ဟိုသူတို့ရဲ့ခံစားချက်တွေကျွန်တော်မထုတ်ဖော်နိုင်ဘူးဒီလိုဖြစ်ရွေးကျွန်တော်တို့ဟိုပေါ့ပြောပြောနေကြတာခံမှန်းနေကြတဲ့အမျိုးကြီးဖြစ်တာပေါ့တော့ကျွန်တော်ဟိုအဲ့ဒီလုံငါတွေကသူတို့ဟိုလောက်ရမှာနေဟိုရှိတော့ပေါ့နော်တင်နန်းမှာဂရီနီတမိုင်းပထဝီနိုင်ငံရေးနိုင်ငံရေးတိုက်ပါဖွဲ့စည်းပုံအခြေခံဥပဒေသဘောတရားရေးရာဂရီနီမျိုးသားခုခံတော်လှန်ရေးအဖွဲ့ဝင်တိုင်းတည်ဆောက်ရမယ့်တွေးခေါ်ဖက်ဒရယ်စနစ်အခြေခံရုံးစီမံခက်ခွဲမှုရုံးလုပ်ငန်းစီမံကိန်းစီမံခက်ခွဲမှုလက်နက်မဲ့စီးရေးပြအခြားနိုင်ငံရေးဆိုင်ရာတွေကိုတင်ကြားပေးခဲ့ပါတယ်။တင်နန်းသားတွေဖြစ်ပါဝေခဲ့တဲ့ခုလူတွေတူကတော့တင်နန်းမှာတည်ယူရရှိခဲ့တာတွေကိုအခုလိုပြောပြပါတယ်။ကျွန်တော်တို့ဒီဟိုနိုင်ငံရေးအခြားရာတွေပေါ့နော်ဖတ်တဝီနိုင်ငံရေးဒီကျွန်တော်တို့ကမ္ဘာမြေကြီးနဲ့ဆက်တဲ့ဒီကျွန်တော်နိုင်ငံရေးပေါ့အဲ့ဒါတွေလည်းကျွန်တော်တို့တည်ယူလေ့လာခွင့်ရရှိတယ်အရင်တော့ကကျွန်တော်တို့ဖတ်တဝီဆိုတော့ကကျွန်တော်တို့တည်ယူရရှိတာကတော့ဒီရေရွကပကြီးအခြားပဲပေါ့ဆိုတော့ခုကကပကြီးဒီဖတ်တဝီနိုင်ငံရေးကပဲလို့ဆက်ဆက်လဲဆိုတာကဟိုတထဲဝင်နဲ့ပို့ပြီးတော့လေ့လာခွင့်ရရှိတယ်ပို့ပြီးတော့ဟိုဟိုစာတင်ညာအများကြီးရရှိတယ်ပေါ့ဆိုတော့နောက်တစ်ခုပြရမယ်ဆိုတော့ကျွန်တော်တို့ဒီဖွဲ့စည်းပုံပေါ့နော်လက်ရှိမှာကကျွန်တော်တို့ဒီအာ NUG ကစားဒီကျွန်တော်တို့ဒီ KSCC မှာကကျွန်တော်တို့ရဲ့ဒီ SCM တွေ chapter တွေရှိတယ်ဆိုတော့အဲ့ဒါဒီ net ပတ်သက်ပြီးကျွန်တော်တို့ဖွဲ့စည်းပုံအခြားကျွန်တော်တို့ပို့ပြီးတော့လေ့လာခွင့်ရရှိတဲ့အတွက်ကြောင့်ဒီဟုတ်စားဒီအကြောင်းရတဲ့ကျွန်တော်တို့ခြံတာတွေပါတယ်ကျွန်တော်တို့လူငယ်တွေနဲ့အာနက်ဆက်အတာချေတဲ့အများကြီးပို့ပြီးတော့တည်နေတယ်ပေါ့နော်ဆိုတော့ဖွဲ့စည်းပုံတစ်ခုရဲ့အတာဆက်အနက်ချက်တွေပြီးတော့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့ဖွဲ့စည်းပုံတစ်ခုဆိုတော့ကျွန်တော်တို့ပြန်လည်လာဖြစ်တယ်ပေါ့ဂရီနီမျိုးသားတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌခုဦးရဲကလည်းပါတီကင်နန်တင်နန်းပြီးမြောက်သွားတဲ့သူတွေဟာ KNPP ရဲ့အမတ်ခံဖြစ်သွားတဲ့အတွက်ဂရီနီသမိုင်းနဲ့ပတ်သက်ပြီးဆက်လက်လည်လာဖို့အဖွဲ့မိကုန်းမှာပြောကြားခဲ့ပါတယ်တင်နန်းစစ်ပွဲမှာဂရီနီမျိုးသားတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌခုဦးရဲပါတီထွေထွေတွေးရင်းမှုတွေနဲ့ပါတီဝေတို့တက်ရောက်ခဲ့ပြီးတင်နန်းစစ်လက်မှတ်ပေးအပ်တာတွေဆုချင်းမြေတာတွေပြုလုပ်ခဲ့ကြပါတယ်။1982ခုနှစ်မှာစတင်ဖွင့်လှစ်ခဲ့တာလက်ရှိမှာအပတ်စဉ်6ရှိသွားပြီဖြစ်ပြီးဂရီနီမျိုးသားတိုးတက်ရေးပါတီ KNPP ပါတီဝေအဖြစ်ခံယူထားတဲ့သူတွေသာဒီတင်နန်းကိုတက်ရောက်နိုင်တယ်လို့ဆိုပါတယ်။2022ခုနှစ်နိုဝင်ဘာလ21ရက်ကနေဒီဇင်ဘာလ21ရက်နေ့အထိဖွင့်လှစ်ခဲ့ပြီးနောက်ပိုင်းမှာလည်းတနစ်ကိုတစ်ချိန်ပါတီကင်နာတင်တန်းကိုဖွင့်လှစ်သွားဖို့ရှိတယ်လို့သိရပါဗျ။နောက်ဆုံးသတင်းဖြစ်တဲ့
စရုံးထကြိတ်ကရန်စာပေနဲ့ရည်ကျင်းမှုဗဟိုကော်မတီညီလာခံကျင်းပခဲ့တယ်ဆိုတဲ့သတင်းကိုပြောပြပါမယ်။ကရန်စာပေနဲ့ရည်ကျင်းမှုဗဟိုကော်မတီမှစရုံးထကြိတ်မြောက်ညီလာခံတရကိုဖဲခုံမြို့နယ်အလဲကရန်ဒေသမှာပြီးခဲ့တဲ့ဒီဇင်ဘာလ19ရက်နေ့ကနေ20ရက်နေ့အထိနှစ်ရက်တာကျင်းပပြုလုပ်ခဲ့ကြပါတယ်။ညီလာခံမှာကရန်စာပေနဲ့ရည်ကျင်းမှုဗဟိုကော်မတီကဆောင်ရွက်ခဲ့တဲ့လုပ်ငန်းစီတွေကိုချပြတာတွေဖွဲ့စည်းပုံစည်းမျဉ်းတွေကိုပြန်လည်ဖြည့်ဆွတ်အတည်ပြုတာတွေဗဟိုကော်မတီဝင်အသစ်တွေကိုပြန်လည်ရွေးချယ်တာတွေနဲ့ရှေ့လုပ်ငန်းစီဆွေးနွေးတာတွေပြုလုပ်ခဲ့ကြတာပါညီလာခံကို၃နှစ်တကြိမ်ပုံမှန်ကျင်းပပေမဲ့ပြီးခဲ့တဲ့ညီလာခံတက်တမ်းမှာတော့ကိုဗစ်ရောဂါနဲ့နိုင်ငံရေးအခြေအနေတွေကြောင့်ညီလာခံရွှေ့ဆိုင်းနေရတယ်လို့ဆိုပါတယ်ညီလာခံကိုခေါ်ယူကျင်းပဖို့တနည်းဝင်းကျင်တက်တမ်းကြုံလို့လာတဲ့အတွက်ညီလာခံခေါ်ယူဖြစ်မြောက်ဖို့ကြာကာလ၅ဦးကိုကော်မတီဖွဲ့စည်းပြီးညီလာခံဖြစ်မြောက်ဖို့အတွက်လှုပ်ဆောင်ခဲ့ရတယ်လို့ဒုဥက္ကဋ္ဌခွန်မျိုးအောင်ကပြောပါတယ်ဒီလိုမျိုးရွှေ့ရင်လည်းဒီကော်မတီဝင်တွေကပျောက်ပျောက်သွားမယ်ပြန်လည်တွေ့ဆုံမှုမရှိဘူးဆိုစပ်ပြီးဂျင်းမှုထိမှုမရှိတော့ဘူးဆိုမှကျွန်တော်အဲ့ဒါပြန်သုံးသပ်မိတယ်အဲ့တော့မလို့ရှိတဲ့ကော်မတီဝင်ကိုပြန်ပြီးမှပတ်မတင်စီခေါ်တယ်ခေါ်ပြီးမှကျွန်တော်တို့ငါဒီလက်ရှိဂျာကာလာမှာပြန်ထိမှုတွေ့ဆုံငါ့ကော်မတီကျွန်တော်ဖွဲ့လိုက်တယ်ဖွဲ့မှအဲ့ငါကော်မတီကပဲကျွန်တော်တို့ညီလာခံအမြန်ဆုံးဖွဲ့ခေါ်မှပဲရမယ်ပေါ့နော်ညီလာခံထွက်ပြီးမှပဲကျွန်တော်ငါ့ကော်မတီဒီကျွန်တော်တက်တာတွေတောင်းပြီးဆုံးမယ်လို့အဲ့လိုတတ်မှတ်ကျွန်တော်အမျိုးစဖြစ်ချက်ချခဲ့တာရှိတယ်ကျွန်တော်တို့ကျွန်တော်ညီလာခံမရမကပ်တန်ခွာချင်းဖြစ်တယ်ပေါ့နော်ဒါဒီလက်ဒီကရင်တစ်ခုလူတစ်ခုလုံးအတွက်ကိုစားပြတဲ့ကျန်းစပင်ကျမှုကွန်ပျူတာဖြစ်တဲ့အတွက်တော့ဒီကျွန်တော်တို့ရဲ့မူပေါင်းတိုင်းတော့ဆက်သွားဖို့လိုလိမ့်မယ်ဆိုတော့မူပေါင်းနဲ့အနီးစပ်စုံဖြစ်အောင်ကျွန်တော်တို့ပြန်ပြီးမှညီလာခံခေါ်ယူရချင်းဖြစ်ပါလေပေါ့နော်ညီလာခံမှာဒေတာစစ်ကရင်စာပေနဲ့ရည်ကျင်းမှုကိုယ်စားလှယ်တွေကရင်အသင်းဖွဲ့တွေရဲ့ကိုယ်စားလှယ်တွေကရင်အမှုပညာအစည်းအရုပ်ကိုယ်စားလှယ်တွေအပြင်ဗဟိုကော်မတီဝင်ဟောင်းတဲကကိုယ်စားလှယ်တွေနဲ့ဗဟိုကော်မတီဝင်အသစ်တရက်ကိုကော်မတီဝင်23ဦးနဲ့ပြန်လည်ဖွဲ့စည်းခဲ့တာပါ။ကရင်အသေးအဖွဲ့တစ်ခုဖြစ်တဲ့ကရင်မျိုးဆက်သစ်လူငယ်တွေရဲ့ကိုယ်စားလှယ်တွေအနေနဲ့ကရင်စာပေနဲ့ရည်ကျေးမှုဗဟိုကော်မတီဝင်တဦးဖြစ်လာတဲ့မူမာဂရက်ကကရင်စာပေတိုးတက်ရေးအတွက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ကျွန်မကတော့ဒီကရင်မျိုးဆက်သစ်လူငယ်ရဲ့ကိုယ်စားအနေနဲ့ပါဝင်ပေါ့နော်။ဒါပေမဲ့တစ်ဖက်မှာလည်းကျွန်မဗဟိုကော်မတီအနေနဲ့ပါဝင်ပြီးဆိုတော့လည်းအခန့်ကဏ္ဍကနေပါဝင်ဖို့မလဲဆိုရင်အခုလောဆယ်ကရင်မျိုးဆက်သစ်လူငယ်မှာလည်းဒီအဓိကစာပေပိုင်းပေါ့နော်။အဓိကစာပေတိုးတက်ရေးတိုးတက်ရေးအတွက်ဖန်တီးတင်ထောက်ပစ္စည်းဖန်တီးတွေနဲ့တယုံညွန်းရေးဆွဲတဲ့အပိုင်းမှာကျွန်မကလည်းလေ့လာသင်ယူလှုပ်ဆောင်နေတဲ့သူပြပြပြတဲ့အတွက်ကြောင့်ဒီအဓိကဒီစာပေအပိုင်းမှာဆိုရင်လည်းစာပေအပိုင်းတိုးတက်ရေးမှာလည်းကျွန်မဘူကော်မတီတယောက်အနေနဲ့တော့ဆယ်ပရပါဝင်သွားမယ်လို့တော့စိတ်ဆန္ဒတော့အဲ့လိုရှိပါတယ်ပေါ့ကရင်စာပေနဲ့ရည်ကျေးမှုဘူကော်မတီကနှစ်ရက်တာကျင်းပပြုလုပ်ခဲ့တဲ့အဲ့ဒီညီလာခံမှာဘာသာအသီးသီးမှဘာသာရေးခေါင်းဆောင်တွေကရင်အသေးအဖွဲ့ကိုယ်စားလှယ်တွေဒေသကိုယ်စားလှယ်တွေနဲ့ဒေသခံလူထုတွေစုစုပေါင်း200ဝန်းကျင်ပါဝင်တက်ရောက်ခဲ့တာပါကရင်စာပေနဲ့ရည်ကျေးမှုဗဟိုကော်မတီကို2000ခုနှစ်မှာကျင်းပခဲ့တဲ့ပထမကြိမ်ကရင်အမျိုးသားညီလာခံကနေစတင်ဖွဲ့စည်းခဲ့တာကြောင့်အခုဆိုရင်ကရင်စာပေနဲ့ရည်ကျေးမှုထိပ်သိမ်းမြင့်တင်ရေးအတွက်နှစ်ပေါင်း22နှစ်ဝန်းကျင်သာရပ်တည်လှုပ်ဆောင်လာခဲ့တဲ့ကော်မတီတစ်ရပ်ဖြစ်ပါတယ်KTF Radio အစီအစဉ်တွေကို FR Radio Line 100MHz ကနေနေ့စဉ်ထုတ်လွှင့်ပေးနေပါပြီ။ကင်ရာဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရီနီနယ်စပ်နဲ့ဂရီနီပြည်တွင်းနေရာတချို့တွေမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားထောင်နိုင်ပါတယ်။ KTF Radio မြန်မာဘာသာအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9:00 ကနေ 9:00 ခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6:00ခွဲကနေ 9:00 အထိကရီနီဘာသာ FR Radio အစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်ညနေ 6:00 ကနေ 9:00 အထိမြန်မာစံတော်ချိန်ညနေ 9:00 ခွဲကနေ 6:00 ခွဲအထိ FR Radio Live 100MHz မှာဖမ်းယူနားထောင်နိုင်ပါပြီ။ဒီတစ်ပတ်ဆောင်းပါးကဏ္ဍကနေပြီးလူငယ်ပါဝင်မှုအားကောင်းလာတဲ့ Greeny တက်မတော်ဆိုတဲ့ခေါင်းစဉ်နဲ့သတင်းဆောင်ပါတစ်ပုဒ်ကိုပြောပြပါမယ်။၂
2021ခုနှစ်ဖေဖော်ဝါရီလတရနေ့ကစစ်ကောင်စီရဲ့တကြောပြန်အာဏာသိမ်းမှုကိုလူထုတရက်လုံးဆက်ကျင်တော်လှန်နေကြတာကိုနိုဝင်ဘာလတရနေ့အထိဆိုရင်တနည်း6လတတိရှိသွားပါပြီ။ဂရနီပြည်တွင်းမှာဆိုရင်နှစ်ပေါင်း84နှစ်ကျော်ကြာတော်လှန်ရင်ဆင်နွှဲလာတဲ့ဂရနီတက်မတော် KA အပါအဝင်အာဏာသိမ်းပြီးတဲ့နောက်ပိုင်းပေါ်ပေါက်လာတဲ့တော်လှန်ရင်တပ်ဖွဲ့တွေလည်းရှိနေပါတယ်။ဆက်အာဏာရှင်ကိုမလိုလားတဲ့လူငယ်တွေအများစုကလည်းဂရနီတက်မတော် KA နဲ့အတူတော်လန်ရင်မှာပူပေါင်းပါဝင်လာကြပါတယ်ဂရနီတက်မတော်ဟာအာနာသိမ့်ပြီးတဲ့နောက်အခြေခံစစ်တင်နန်းအပတ်စေ80ကနေ84 5ခုအထိဖွင့်လင်းနိုင်ခဲ့ပြီးလူအေအား 2,000 နီးပါးအထိတင်နန်းပီစီခဲ့ကြပါတယ်ကျွန်တော်တို့ဟိုပြောင်းလဲမှုကအများကြီးရှိတယ်ပြောလို့လည်းရပါတယ်ဘာဖြစ်လဲဆိုရင်ဒီအနာမတိုက်ခင်တော့ကကျွန်တော်တို့စေအားဒီကဟိုကျွန်တော်ခေခေရဲ့အတပ်ဖွဲ့ဝေးအားကနည်းနည်းပဲစံတယ်ဘာဖြစ်လဲဆိုရင်ဟိုစစ်မတိုက်တာလည်းဟိုပြစ်ခတ်ရဲ့စေယူထတာကစနစ်နည်းပါရှိတယ်ဂရနီတက်မတော်မှာပါဝင်နေတဲ့ရဲဘော်တွေမှာဆိုရင်80ရာခိုင်နှုန်းဟာလူငယ်တွေပဲဖြစ်ကြပါတယ်တက်မတော်တဲ့ကိုဝေမဲ့ရဲဘော်တွေကိုအသက်18နှစ်ကနေ35နှစ်အထိကတ်တတ်ထားပါတယ်ပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့ကဂရနီတက်မတော်အခြေခံစစ်တင်နန်းအပတ်စဉ်84မှာတင်နန်းဆင်းခဲ့တဲ့ရဲဘော်ကိုကျော်ကတော့လွိုင်ကော်ဒူနာပြုတ်တက္ကသိုလ်မှာဒုတိယနေ့တက်ရောက်နေတဲ့သူတဦးဖြစ်ပြီးစစ်အာဏာရှင်ပြုတ်ကျဖို့အတွက်တော်လှန်ရေးမှာပါဝင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်အစတော့ဒီတိုင်းပဲကတော့စာဒီဘယ်လိုပြောရမလဲရေတော့ပေါအောင်ပဲတိုက်မယ်ပေါ့တိုက်မယ်အဲ့လိုပဲတွေးထားတယ်ဒါပေမဲ့ဒီမှာရောက်လာတော့သူရဲ့ဖွဲ့စည်းပုံအဲဒီအခြေခံတွေကကောင်းတော့ဒီဖြစီပုံတိုင်းမဲ့ကျွန်တော်တို့ဆက်သွားရဖို့ညလင်းတော့အဲ့လိုပဲဆက်သွားမခိုင်းရကြာဒီတာတော့ထားဆောင်ရမှာပဲအဲ့လိုပဲဒီဒီကတော့အမိတ်နာခံမှုကျွန်တော်အမိတ်နာခံမှုတော့ရှိရမယ်ပေါ့သူတို့ပြည့်တဲ့တာဝန်အားလည်းဒီပြောင်းလို့ရမှာပေါ့ဒါအပြင်အမျိုးသမီးရဲမေတွေပါဝင်မှုကလည်းရန်ကနာအထိရှိလာသလိုရှေ့တန်းမှာတာဝန်ထမ်းဆောင်တာတွေဆေးမှုအဖြစ်တာဝန်ထမ်းဆောင်တာတွေဒရုန်းအဖွဲ့တွေဆက်သွယ်ရေးတွေနဲ့နောက်တန်းမှာယူနီဖောင်းချုပ်တာတွေစတဲ့နေရာတွေမှာတာဝန်ထမ်းဆောင်နေတာတွေရှိနေပါတယ်။တပ်ထဲမှာတာဝန်ထမ်းဆောင်နေတဲ့ရဲမေတချို့မှာလည်းတက်ကြအစ်တီတာဝန်ယူထားတာတွေရှိတယ်လို့သိရပါတယ်။ CDM ပြုလုပ်ခဲ့ပြီးဂရနီတက်မတော်မှာရဲမေအဖြစ်တနိကျော်တာဝန်ထမ်းဆောင်နေပြီဖြစ်တဲ့နော်ထဲပလျာကတော့မြန်မာနိုင်ငံရင်ထင်းရဲ့အဖွဲ့မှာရှစ်နှစ်တာဝန်ထမ်းဆောင်ခဲ့သူတဦးဖြစ်ပါတယ်။သူကတော့ကာကွယ်ရေးလက်အောက်လက်ချင်းရင်းပိုင်းမှာတာဝန်ထမ်းဆောင်နေတာဖြစ်ပါတယ်။အမျိုးသမီးဖြစ်တဲ့အတွက်စိန်ခေါ်ချက်တွေရှိနေပေမဲ့ဆက်အာဏာပြုတ်ကျရေးအတွက်ပြည်သူနဲ့အတူတော်လှန်ရေးမှာပါဝင်နေတာဖြစ်တယ်လို့ဆိုပါတယ်။ခေတဲ့မှာပေါ့နော်အမျိုးသမီးရဲမေအများရှိတာပေါ့နော်အခွေလို့ပြောတဲ့ခါမှာအကျွန်မတို့တော့အခွေကတော့ရှိတာပေါ့နော်ကျွန်မတို့ရှိတဲ့နေရာမှာပေါ့နော်ပါဝေးတယ်ပေါ့ဒီမတရားမှုတော့မရှိပါဘူးကျွန်မတို့ကအမျိုးသမီးဖြစ်ပေမဲ့ဒီတပ်ပိုင်းဆိုင်ရာမှာတော့ရှိတဲ့နေရာကနေပေါ့နော်ရှိတဲ့နေရာကနေဟိုလို့တော့အာနာသိမ့်ပြီးနောက်ပိုင်းမှာဂရနီတက်မတော်တဲ့ပါဝင်လာတဲ့ရဲဘော်ရဲမေတွေရဲ့လောက်ရီကန်ရီပေးဆက်မှုအပေါ်ကြည့်ပြီးတက်စိတ်မှုတကြက်ကြီးတက်ခွဲမှုအထိပေးတာတွေရှိသလိုအရာရှိနေရောက်ဖြစ်သွားတာလည်းရှိနေတယ်လို့သိရပါတယ်စစ်အာဏာရှင်ကိုလက်နက်ကင်တော်လှန်နေကြတဲ့ရဲဘော်တွေဟာတခြားသူတွေထက်ပိုကြိုးစားရမှာဖြစ်သလိုတော်လှန်ရေးမှာကိုကြိုးစိုးအနစ်နာခံရမှာဖြစ်တယ်လို့ခုဒေနီရဲကဆိုပါတယ်ဒီပွဲကကျွန်တော်တို့အောင်မရတော့ဘူးတုံးမွေးရေကျွန်တော်တို့ကစီအနာရှိရဲ့အောက်မှာစီကျုံဟိုရဲ့အောက်မှာပဲကြီးပြလာတာအသက်ရှင်လာတာနှစ်ပေါင်း90ကျော်ပြီပေါ့နော်ဒါတော့ကျွန်တော်တို့ဒီပွဲမှာမအောင်ဘူးစီနောက်ထဟိုဒီစီကျုံအောက်မှာပဲဆက်ရှိနေတော့မဖြစ်တော့ဘူးအဲ့ဒါတော့ဒီပွဲကဟိုနိုင်ဟုတ်နိုင်မရမယ်အဲ့ဒါတော့ဒီမှာအခုဒီနေ့ဒီနားပြီးတဲ့ရဲ့ဘော်ဒီတိုင်းကကျွန်တော်တို့တော်လိုင်းကြီးလောက်တာကအပြော်လာလောက်တယ်မဟုတ်ဘူးတိမ်မယ်ရှိမယ်ပြမယ်စတဲ့ပြေဒါတော့ရှစ်ထားမိတာဟိုစောင့်နေမိတာပဲကြောတရားကိုဟိုပဒနာမထားမနဲ့လူထုအပဲ့လက်လုတ်တယ်တိုက်ပြီးအပဲ့လက်လုတ်တယ်ကိုမျိုးသားကြီးဟိုအေးချမ်းနေထိုင်ဖို့အတွက်လက်လုတ်တယ်ဆိုတော့စိတ်သားနဲ့အလုတ်ပါဖို့တော့
လောက်တော့ဖို့တော့လိုတယ်။ Greeny ပြည်တွင်းကလက်ရှိတော်လှန်ရေးမှာ Greeny တက်မတော်ပြည်တခြားသောတော်လှန်ရေးတပ်ဖွဲ့တွေမှာဆိုရင်လေလူငယ်ကနေဥဆောင်ပါဝေတိုက်ခိုက်နေကြတာဖြစ်ပြီးတမိုင်းတွေကိုလည်းနားလည်ထားဖို့လိုတယ်လို့ Greeny တက်မတော်စီရေးချုပ်ဘုံမူကြီးဘုံနိုင်ကပြောပါတယ်။လူငယ်ကတော့အများကြီးလိုအပ်တယ်ပေါ့နော်။မရှိတော့ကျွန်တော်ကကြာပြီဆိုတော့လည်းကိုပြောတော့မဟုတ်လေ။တော်တော်လေးကြာပြီတော်တော်လေးရလေကြီးလာပြီဆိုတော့လူငယ်ကကျွန်တော်ညာယူဖို့လိုတယ်။နားလည်းဖို့လည်းလိုတယ်။ပမာလေးလာဖို့လည်းလိုတယ်။အထူးသဖြင့်ရေးချီချက်ကတမိုင်းဆိုတာလည်းရေးချီတယ်လေ။လူဆိုတာရေးအမြတ်တမိုင်းကနေပဲပေါ့ပေါ့ပြီးတော့မှလူကြီးဖြစ်လာတယ်တက်ပြီးဖြစ်လာတယ်ဆိုတော့ကလေးတွေကဒါတွေကလေးလာဖို့လိုအပ်တယ်ပေါ့။အာနာသိပ်ပြီးတဲ့နောက်ဂရီနီပြည်မှာဆိုရင်2021ခုနှစ်မေလ21ရက်နေ့မှာတိုက်ပွဲစတင်ဖြစ်ပွားတာဖြစ်ပြီးတိုက်ပွဲအတွင်းတွေမှာဆိုရင်လူငယ်တွေအသက်ပေးဆက်နေခဲ့ရတာတွေလည်းရှိနေပါတယ်။သို့သော်သောဂရီနီပြည်သူ့အားစု PKPF ရဲ့နိုဝင်ဘာလ3ရက်နေ့ထုတ်ပြန်ချက်မှာအာနာသိမ့်ကာလအတွင်းအသက်ပေးခဲ့ရတဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ရဲ့ပေါ်183ဦးထိရှိပြီလို့ထုတ်ပြန်ချက်မှာပါရှိပါတယ်။Media Group ကဒေတာတွေသတင်းတွေကိုဆက်လက်တင်ပြပေးပါမယ်။ရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့ပေါ်မှာရှိတဲ့ Laika Gate တွေအေးတာယာကလေးခွေးနဲ့တောင်ကြီးဟိုပုံပြည်တော်စုလမ်းမကြီးပဲရှိ TBC ကားဂိတ်တို့အပြီးပြောင်းရွှေ့ပေးရန်စစ်ကောင်စီမှထပ်မံဖိအားပေးနေတယ်လို့သိရပါဗျ။ဒီဇင်ဘာလ18ရက်နေ့မှာမြို့ပေါ်ရှိ Laika Gate တွေကိုတောင်ကြီးဟိုပုံ
ပြည်သူ့လက်မကြီးပေးရှိ TBC ကားဂိတ်တို့အပြီးရွှေ့ပြောင်းခဲ့ကြောင်းစစ်ကောင်စီကညှို့ချထားတယ်လို့လိုင်ကာပြည်ဆွဲနေတဲ့အမျိုးသားတအူကပြောပါရယ်။တောင်ကြီးမြို့မှာခရီးသေးပို့ဆောင်ရေးရေလိုင်းကစခန်းတွေကိုဖွင့်လှစ်ချေတွေ့ရှိမယ်ဆိုရင်လိုင်ကာကိုဖျက်သိမ်းရတဲ့အထိအေးအေးယူဆောင်ရွက်သွားမှာဖြစ်တယ်လို့စစ်ကောင်စီမှချိန်ချောက်ထားကြောင်းတောင်ကြီးမြို့ပေါ်လိုင်ကာပြည်ဆွဲသူအမျိုးသ
ော်စုလမ်းမပေးရှိ TBC ကားဂိတ်ဝေးစိုက်ခန့်တခန့်ကိုလည်းတလားလေကျက်ငွေရှိသိမ်းနဲ့အငားပေးပြီးကျက်ငွေ300နဲ့စက်ကောင်စီကရောင်းချပေးနေတယ်လို့သိရပါတယ်။အဲ့ဒီခီးတဲ့တေပို့ဆောင်ရေးရေလိုင်းကားဂိတ်တွေကိုမြို့တွင်းမှာဖွင့်လှစ်ထားခြင်းမရတဲ့အတွက်ကုန်သေးကုန်ချတဲ့အခါမှာအခက်အခဲတွေကြုံတွေ့နေရတယ်လို့ဆိုပါတယ်။ဒါကြောင့်တောင်ကြီးမြို့ပေါ်မှာရှိတဲ့လိုင်းကားတွေအားလုံးကိုမြို့ပြေသို့ရွှေ့ပြောင်းနေရတဲ့အတွက်လိုင်းကားကိုဖွင့်လှစ်သူတွေအခက်အခဲရှိသလိုပစ္စည်းတွေပို့တဲ့ဒေသခံပြည်သူတွေလည်းအခက်အခဲကြုံတွေ့နေရတယ်လို့သိရှိရပါတယ်။တောင်ကြီးမြို့ဦးကြီးခန့်ရက်ွက်မှာနေထိုင်တဲ့အမျိုးသားတဦးကတော့မြို့ရေးရှိကားဂိတ်တွေကိုရွှေ့ပြောင်းသွားပြီးတဲ့နောက်မှာကုန်ပစ္စည်းတွေပို့ရမှာအရေးကားထက်ပိုပြီးကုန်ကျစရိတ်တွေများလာတယ်လို့အချိန်လဲပိုကုန်လာတယ်လို့ဆိုပါတယ်။ဒါအပြင်ဆန်ခန်းအစ်စ်ကိုမှွေနိုင်တဲ့လိုင်းကားတချို့မှလည်းလက်ရှိရနာထားလိုက်ရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လလပိုင်းကစစ်ကောင်စီရဲ့လက်အောက်ခံမြို့နယ်ပုဂ္ဂလိကရေလုပ်ငန်းတွေကြီးကြပ်ရေးကော်မတီကတောင်ကြီးမြို့ပေါ်မှာရှိတဲ့လိုင်းကားဂိတ်စခန်းတွေနဲ့စိုက်ခန်းတွေကိုအေးတာယာကားလေးကွေးမှာရွှေ့ပြောင်းရာဖြစ်အားပေးခဲ့တယ်လို့သိရပါတယ်။မွန်ပြည်နယ်ရေမြို့နယ်မှာစစ်ကောင်စီချီတက်ရေခလာရ986ကိုရေဘလူးဖွဲ့ကတွားရောက်ပစ်ခတ်ခဲ့တာကြောင့်စစ်ကောင်စီတပ်သား4ဦးသေဆုံးပြီး3ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ရေဘလူးဖွဲ့ခေါင်းဆောင်ကပြောပါတယ်။ရေမျိုးနဲ့တမိုင်အကွာမှာရှိတဲ့စစ်ကောင်စီတပ်ခလာရ986တပ်ရေးကိုဒီဇင်ဘာလ20ရက်နေ့နေ့လယ်7:49မိနစ်ဝန်းကျင်အချိန်မှာရေဘလူးအဖွဲ့က RPG လက်နက်ကြီးလက်နက်ငယ်တွေနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခြင်းဖြစ်တယ်လို့ရေဘလူးအဖွဲ့ခေါင်းဆောင်တဦးကပြောပါတယ်။အခုလိုပစ်ခတ်ပြီးတဲ့နောက်မှာရေဘလူးအဖွဲ့ဝင်တွေဟာအထူးခိုက်မရှိဘဲမိမိတို့စခန်းနေရာကိုအောင်မြင်စွာပြန်လည်ဆုတ်ခွာလာနိုင်တယ်လို့လည်းဆက်ပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့နိုဝင်ဘာလကလည်းရဲစခန်းမှုမောင်းနေလာတဲ့ကားကိုရေဘလူးအဖွဲ့မှဂျာဖြတိုက်ခိုက်ခဲ့တာကြောင့်လက်နက်ငယ်တလဲနဲ့အတူစခန်းမှုအပါဝင်စုစုပေါင်း3ဦးသေဆုံးခဲ့တယ်လို့လည်းရေဘလူးအဖွဲ့ရဲ့သတင်းထုတ်ပြန်ချက်မှဖော်ပြထားပါတယ်။ရခိုင်ပြည်အတွင်းမြန်မာစစ်တပ်နဲ့ရခိုင်တပ်မတော် AA တို့ကြားလူသားချင်းစာနာထောက်ထားမှုနဲ့တိုက်ပွဲတွေရပ်နှံ့ထားပေမဲ့လည်းစစ်ကောင်စီကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီဇင်ဘာလ20ရက်နေ့ညနေ10:00ဝန်းကျင်အချိန်မှာမြန်မာစစ်တပ်တပ်ဆွဲနေတဲ့တမိုင်းဝေမဟာမြတ်မုဏိဖျားရေပြည်ပေါ်မှာတနတ်တန်6ချက်ထွက်ပေါ်ခဲ့တယ်လို့တရက်တပင်ကြီးရွာကလုံချုံရေးအရာအမိမဖော်လို့သူဒေသခံတဦးကပြောပါတယ်။ကြောက်တော်မျိုးနဲ့မဟာမြတ်မုဏိဖျားရေပြည်ပေါ်မှာမြန်မာစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်အား50ခန့်ရှိနေပြီး2022ခုနှစ်ဇွန်လကစတင်ကတက်ဆွဲနေခြင်းဖြစ်တယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။အဲဒီနေ့ကပြစ်ခတ်တံတွေကြောင့်တိုက်ပွဲပြန်လည်ဖြစ်ပွားမှာကိုစိုးရင်ကမအိပ်ဘဲနေထိုင်ရတယ်လို့ကြောက်တော်မြို့နယ်ညောင်ချောင်းစပေးရှောင်စခန်းမှာအမျိုးသမီးတဦးကပြောပါတယ်။စစ်ရေးပြစ်ခတ်တံကိုနှစ်ကြိမ်ဆက်တိုက်ကြုံတွေ့နေရတဲ့ရခိုင်ပြည်တွေကဒေသခံတွေဟာပြစ်ခတ်တံတွေထွက်ပေါ်လာမှုတွေကြောင့်ဆိုးရိမ်ထိတ်လန့်နေကြရပြီးစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအရာပါထိချောက်မှုခံနေရတယ်လို့ထောက်ပြပြောဆိုမှုတွေရှိနေပါတယ်။ပြီးခဲ့တဲ့နှစ်နှစ်ကျော်ကြာစစ်ရေးကာလအတွင်းမှာလည်းတိုက်ပွဲဆိုးကျိုးတွေကပြည်သူဘက်ကိုဥတီလာခဲ့တဲ့အတွက်ဒေသခံပြည်သူတွေအဲ့လိုကြောက်လာနေရတာဖြစ်တယ်လို့ကြောက်တော်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးထွန်းဝင်းကပြောပါတယ်။မဟာမြတ်မုဏိဖျားရင်ပြေပေါ်မှာပြစ်ခတ်မှုတွေကြောင့်ဖျားဖူးခီးတဲ့တွေလာရောက်မှုနယ်ပါသွားတယ်လို့မဟာမြတ်မုဏိဖျားဂောပကအဖွဲ့ထံကနေသိရပါဗျ။ရခိုင်ပြည်နယ်တွင်းမှာပြီးခဲ့တဲ့ဂရင်းနီပီအတွင်ဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကိုကနနာဝတီ Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ဂရင်းနီသတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်းနဲ့
Granny Pidwe Sibbe Shani Jare Pidurego Kuni Nama Pipare. Kanravi Thai application go download swabi website Samya Narune, YouTube Chenega, the day, Samba video rego, the near tema, Chishu Nama Pipare. Website, YouTube ne application Ayala de Wingwe rego, Granny Pidwe, Dokaya Nijare Pidulu to a dread, Pianle Pipo Kuni Dama Piparekmia. ยากกับมุกกว่าแลแน่กูสิซวยลาเกบิไตมี่เอปีเนี่ยเตเตเลต้องแข่งยิ่งทีรินาเกบิลุ่นแลเชซูราบาเลมติหมองเข็มมาตะเนจ่อชาเกบิเมโกไลมาปองเมกุนนี่อ่องบวยแลจาเมกบาแน่ฉี่ไฟโกตองบัวกองนี่อโกนูอ่ะตวยเยเดเมนูมีเนี่ยไตเมนี่ไตชูรีสุอัตปาสเกเกเดอะลุเยบุรีจาซูมาซอมบุลุงแหนเจ้าเตมนีเนี่ยสเกเดเลอะลุลุจินาเมนูตะไนงันลุไวเนมเคลิกกะชับเปโกกองเมมาฮัสกี้เนี่ยเปมาเตงกาโอเคมะเตงกินลาเปียเซควยเดกุมีญะเกจินา
KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့ဖို့တော့တော့ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။